Hey, Falcon Esports, Falcon Blast versus Mythic Series game number 1. Let's play. Okay, alo me sa tin lo la kai be phit pae. Di ma lo long wa un lo draft aya ga na na ri ba yi le no judge ne ba ga pyan pet la ye twa she pwe ya lo myo early game a yan dive tin lo lo ya ba ma la. Falcon 3 to pyan tha ya me bya. Pyo minute toy ba yi ne le pyan shin do healing ya asa. No pyan tin me ma shi ye twa no 3 tha ya be jungler no ma tin ba ga lunos. Lunos jungler di we ma lo de ke un lo sai win da ya kaung ni ya lo a man ma be bya. Ma tin ga lo adam buff le tu ni ne twa bi lo a yin sa de bya. De pha ma le tu orange buff ri ya pyan no chi lo chi ya ma bya. A di ga fe yan lo lunos jungler phit ni ye twa ma tin ko tu tu a yan yi lo jano shin fight sia ma lu bo na. Dash side ni a lo myo ne ne damage pi yo me. Shin ma le gun ni bi ya twa bi lo ba ni ke so bi ma ho ba ga pe me disability ma lo molina lo ba twa bi lo shi ma bya. Ma tin ye mo de khwai le shi ye so lo pi lo junoa la purifier ne so lo di bwa gun ni bi ya ne ne le lo khat ma la lo le. Khat ma khat ma. Cage ne ne le lou kwa ne ne pyaung me de bo ma lo no shi လိုမြင်ရဆိုမဲ့ဒါမဲ့ KA ဖြစ်နေတဲ့အတွက်နည်းနည်းတော့ပြန်ပြီးစောင့်တော့ကြည့်ရမယ်ပေါ့နော်ဘယ်လိုမျိုးပုံစံကောင်းနေလုပြမလဲဒီကကန်အောင်လဲဟုတ်တယ်ပြောတော့ပြောတော့တကယ်အုပ်လို့မတွေ့ဘူးဗျမာတင်မော်ဒယ်ကွန်ပြပတ်နေတဲ့ဂျာယံမှာအရင်အစီအမံတော့မဟုတ်ဘူးဆိုပေမဲ့အဲသူရဲ့လုပ်ကွက်ကိုစောင့်ကြည့်ရမယ်ဒါမဲ့တစ်ဖက်ကနော်လူနုစ် level 3ပဲရှိသေးတယ် family ရောတစ်ဖက်ကကန်နည်းနည်းလေးပို့ပြီးတော့မြန်နေရမှတွေ့ရတယ်ဗျဘီကနဲ့ပွဲတော့ utility buy နဲ့ဒီကျွန်တော်တို့ mat ဒီ rotation buy မှာပို့ပြီးတော့အားတာတဲ့ဒါမတိတော့တုံးလာခဲ့ဆိုပေမဲ့ lash မှာတော့ zedia နဲ့ minotaur ဆိုတော့နောက်ကဒီကျွန်တော်တို့ moonlight တွေပါပြန်ပြီးတော့ကြည့်မယ်ပေါ့နော်ဒါနာနာပါညာတွားပြီးတော့ကြည့်မယ်နောက်မှလည်း cloud ဒီ edit နှုတ်ခွက်နဲ့သူရဲ့ man to man ဖြူနဲ့တွဲနိုင်မယ်ဆိုရင်တော့တော်တော်လေးကောင်းတဲ့ဒီ team fight participation တစ်ခုကိုတော့ mythic scene အနေနဲ့ပြတော့ပြနိုင်လိမ့်မယ်နောက် falcon လည်းဒါကျွန်တော်တို့ kill race ပေါ့နော် bless အနေနဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ game 1တော့သူရဲ့ blink เนี่ยတော်တော်လေးအားကောင်းခဲ့ပြီဟုတ်တယ်ဆိုတော့ဒီ game ဒီမှာလည်းခုနပြောတဲ့ disability လေးတွေပြန်ပြီးတော့ရှောင်းလို့ရတာ purify လေးရှိနေခဲ့ဆိုသူအများကြီးသွားပြီးလုံးလုံးရရတယ်။နောက်မှ death side တွေထပ်ပြီးတော့ fan ပြီးတော့ပေးရခဲ့ပေမဲ့တစ်ဖက်မှာ martis လည်းရှိနေခဲ့ဆိုတော့တိတ်တော့မလွယ်ဘူးကြာ first starter ကတော့စပြီးတော့ပေါ်လာပြီ။ဒီ starter လေးမှာဘယ်သိင်းရသွားမလဲဆိုတော့တကယ်ကိုကျွန်တော်တို့စိတ်ဝင်စားစရာကောင်းတယ်။တစ်ဖက်က lunos ပြမြ мян ဆက်ဆန်းပဲလို့ယူသွားမဲ့သဘောမှာရှိမယ်လို့ထင်တယ်။အောက်မှာ ban ကိုဖြတ်ပြီးတော့တက်လာမဲ့လူတွေကိုထိမ်းမိထားမဲ့အနီတားမျိုးကနေ kh သူရဲ့ပြစ်ချက်လေးတွေတော့နည်းနည်းတော့စောင့်တော့ကြီးနေခဲ့ရင်းတယ်။ death side ကတော့ကုံသွားပြီ။တစ်ဖက်က ruby dd ပြန်ပြီးတော့ဝင်လာရင်တောက်လျှောက်ပဲလိုက်ပြီးတော့နေမစိုးစားနေတယ်။အောက်မှာလည်း city ပါပြန်ပြီးဆင်းလာရင်နေတယ်မှာ retreat ပေါ့တိတ်လွယ်ပါမလားလို့မင်းနဲ့ PS7 တောင်းချက်တွေအရင်ကန်ရတဲ့ retreat free ရန်ရောင်းပေါက်သွားတော့ ruby dd ကြီးချက်တွေနဲ့ချစ်ချင်းပြတ်ဖတ်သွားရင်နဲ့ free ရန်တို့တို့ဒီဒီဘိုင်းမှာပေးလိုက်ရပြန်ပြီဗျာ natural objective vibe မှာတော့ falcon blast ကတော်တော်လေးတော်တော်လေးကောင်းကောင်းနေလို့ကျွန်တော်တို့ပြောရမှာထင်တယ် game 1တုန်းကလည်းသူတို့ဒီ early game objective တွေအဲ့လိုမျိုးဒီ first floor တွေကဆိုသူတို့ရခဲ့တာမျိုးရှင်းရမလို့ dance တွေတောက်ချောက်ကနေခဲ့တဲ့ character တစ်ခု molina သူ့မှာလည်းသွား passive form လေးတော့ justin မှာတော့ဂျန်တော့ဂျန်နေခဲ့တယ်ဗျာဆိုတော့ vibe ပြောအနေထားရောကျွန်တော်အဆင်ပြေလို့ပြောရမယ်အဓိကတော့ပြန်ပြီးတော့ကြည့်ရမှာက PA 7နောက်ကဘလောက်ထိလိုက်ပြီးတော့သူ့အနေနဲ့ push လုပ်နိုင်မလဲဗျာနော်တစ်ဖက်ကဒီ minotaur နဲ့ဘာညာသွားပြီးအောက်ပေါ်မှာ by 1နဲ့တော့တီးနေခဲ့ရဆိုမဂျူနိုဗရမရာ image နဲ့တူပဲပြန်တော့ fall သွားခဲ့ပြီ fall တော့ fall သွားခဲ့ပြီမလားကေးပြန်ပြီးတော့စီဒီယိုနည်းနည်းလေးလိုက်ပြီးတော့မင်းင်းနဲ့ပဲအဆင်ပြေနေခဲ့ပြီဗျာ။မနော်ဟက်ကလော့ရေးပါတော့ပြီးသွားပြီဗျာ။အဲ့တော့တစ်ဖက်ကနော်ဘရူနိုစန်ဂျီရှေ့ဝဲမှာလည်းသူ့ဘရူနိုကတော်တော်လေးနော်လုံးနိုင်ကိုင်းနိုင်တာမျိုးတွေ့ရတဲ့အတွက်ဒီတစ်ပွဲမှာရောနော်ဘလူးဆက်ပြီးတော့နော်မြင်ရမလဲ။ဂျူနိုရဲ့ cloud ကိုလည်းအချိန်တစ်ခုပေးပြီးတော့ဆက်ဆောင်ကြည့်ရမယ့်အနေအထားမျိုးတွေလည်းရှိသေးတယ်။ဆိုတော့ကေးပွဲရောနော်3မိနစ်ကျော်ပဲရှိသေးတယ်။ဟီရိုကေးဘာညာအကြောင်းရှုံးမရှိဘူး။သူတို့လိုချင်တဲ့ objective တွေယူတယ်။ပြီးရင်ဘယ်တထမဆိုင်ဘူးဗျာ။ချစ်ချင်းလိုမျိုးဘတ်တယ်။ဒီပွဲရောနယ်လီ safety sword လာမျိုးတွေ့ရတယ်။blast တက်ကဘူးကျူးသားနေတော့ death side တွေတက်ပါလိုက် damage အမ first blood ကို PA7 manual fury မှာ2 match တက်ပြီးတော့ damage အရင်များနေခဲ့တဲ့ခြေနေတစ်ခုမှာတော့ 1v1 ပဲထပ်ပြီးတော့ trade သွားခဲ့တယ်ဗျာ jungler နှစ်ကောင် okay ဆိုတော့ပြန်ပြေးလိုက်ရတာနော် hero key ရတော့စိုးတော့မစိုးဘူးနည်းနည်းပြန်ပြီးတော့ကြည့်ရမှာ max man နှစ်ကောင်လည်းကျွန်တော်တို့ပေါင်ပတ်သက်နေခဲ့ရဆိုပေမဲ့သူတို့အရန်ကြီးတော့ hero key ဘာညာရလိုက်တာမျိုးတော့တိတ်မတွေ့ရသေးဘူးဗောလေ millennia တွေကကိုစီကိုစီပဲ hero key တကောင်စီရလိုက်တဲ့အချိန်တခုတော့သွားပြီးတော့တွေ့ရမှာနော် kdash တောက်လျှောက်ပေးလိုက်တဲ့ damage တွေများတော့များတယ်ဆိုပေမဲ့ cloud ဖြစ်နေတဲ့အတွက်အရန်ကြီးတော့ဖမ်းလို့မရဘူးဗျာကျတော့ဒီနည်းနည်းလေး map control ဒီ map rotation ပိုင်းရောနည်းနည်းလေး kdash ကတာစီအောင်ရှိရဆိုပေမဲ့နောက်ပိုင်းဒီဘာညာပြန်ကြည့်ရတယ်အုံးမလားအုံးမလား mythic scene နဲ့ ruby dd သူလည်း cc လေးတော့ပြန်ရတာဆိုပေမဲ့နောက်ပိုင်း tamus ကိုတော့ cc ကအရန်တော့မတောက်ဘူးရန်ကြီးဝင်လို့လို့တော့ရမှာမဟုတ် tamus နဲ့ရှင်းချလို့မရရည်ရပါသူနေနေနောက်ကအဲ့လိုဘတ်လိုင်းအောင်ပဲဝင်ပြီးတော့မင်းမှာပဲပို့ပြီးအဆင်ပြေနိုင်လောက်မယ်လို့မြင်နေပါတော့ဆိုတော့နောက်ထပ် second tartar လေးတော့ဒီမှာလုံးဝအောင်တော့5 second ဝင်ချင်လာမှာပေါ်လာတော့မှာဆိုတော့ဒီ tartar လေးကိုရော retreat နော်ဘလူးမြတ်ထပ်ပြီးတော့ယူပြအောင်မလား free yan လားကန်လားဒါမင်းရမယ့်အချိန်ပြန်ရောက်ပြီဒါပြီကretribution ရအောင်သူမှာလည်းမျိုး lunos ရဲ့ immune form လေးပါလေရှိတယ်ဆိုတော့ fan retribution ရအောင်သူဒီလက်တော်တော်လေး reline ပဲဖြစ်တဲ့ jungler ထဲမှာတော့ပါတယ်ဟုတ်တယ်ဒီဘက်ကလည်းကန်အနေနဲ့ကလည်းလက်ရှိမှာကျွန်တော်တို့ဒါ top player jungler ဖြစ်နေခဲ့ဆိုတော့တိတ်တော့မလွယ်ဘူးပြဒီကျွန်မ passive ကတော့ justin မှာရှိမိနေခဲ့တော့မော်ရဂျက်စတန်ချသွားရနေမှာ 4v3 တာတယ်ကိုထပ်ဆက်ရဖို့နည်းနည်းလေးအန်ရီရောများနေခဲ့တဲ့ခက်တဲ့ခွမေးသစီထပ်ပြီးတော့ရအောင်တော့ကျွတ်ရမှာနောက်ကနေဘန်ဒိုကထပ်ပြီးဝင်နေတော့က side lane ကိုပြေးပြီးတော့ကြည်တိုင်းဆိုမှာနောက်က mind your beauty town ကျွန်မ light side တန်းပြီးတော့သုံးထားခဲ့ပြီဟိုဘတေတီလိုက်ပြီးတော့ main နေခဲ့တယ်လို့မျိုးပကန်ပတ်ပြေးနေတဲ့တိုင်းတာတခုမှာ retreat free hand day မှာပေါက်သွားနေမှာကြံခဲ့တဲ့ ruby dd တက်ဆိုင်ကိုပြီးပြက်ပြက်ချက်ကလုံးဝနာနေခဲ့လို့ free hand တကယ်ကိုလှုပ်ပြနေခဲ့ပါပြီဗျာ
normal fan da retribution battle tuk ma dai mho bena shi ya fan ni pin ni ke da moves tu jono da play dot shot pa la ke da khat tuk ma dance ko tap pi lo ka da u mla k days spare gas ni low on call ni ke dance da ma moni da oh fan di dik ma pian chao twa ke da khat tuk ma chan ni ke da justin tu ma pass li lo chan ni ke thi ya super level now ka le spree pam pa 7 at 2 ba me ya first double drain over ta ya twa u lo mya ni ke so me minion pa ro pa ma la ke ro ba u pa ma la ke atwa di tower li lo nen nen li chan da pe ke ya so be me san ji a po lin ya first tower low on တော့မရရအောင်တော့ယူသွားနိုင်ခဲ့ပြီပဲဖြစ်ပါတယ်။အင်းအဓိကကျွန်တော်လေးကြော်တစ်ဖက်ကဒါဖေကွန်ဘလက်စ်အနေနဲ့တော်တော်လေး 3 ရဲ့ဒီလူသစ်တွေလူဟောင်းတွေပေါင်းစပ်မှုတွေလောက်တော့လုပ်နေရဆိုပေမဲ့ကမ်မရီယာတော့တော်တော်လေးအားရရကောင်းတဲ့အနေထားမျိုးလို့ခံထားရတာ။တစ်ဖက်ကအဲ့လိုမျိုးမစ်သစီအနေနဲ့နောက်တစ်ခါကျွန်တော်ဒီဗိုင်းဒီမှာတို့အရင်အတာမရသေးခဲ့တဲ့အခြေအနေမျိုးကိုဂိမ်းဝမ်းမာရောဂိမ်းထူးမာကျွန်တော်တို့ကြုံတွေ့နေရပြီဆိုတော့နည်းနည်းသူတို့ရဲ့ဒီ ဘယ်နိုလို့နည်းနည်းလေးပြန်ဖြည့်ရှင်မှုအတွက်တော့ Justin ကတော့တစ်ခါနက်ကလေးတွေပါဒီခါတွေပဲကောက်ပြီးထည့်ထားလိုက်တာမျိုးတွေ့ရတယ်ဗောနော်အဲ့တော့ကျွန်တော်မိသစီသူတို့ဒီအရင်Objective မှာဖိုက်လို့မရအောင်ဆိုပေမဲ့နောက်ထပ်ကျွန်တော်ဒါရှင်းမနေပြီးနောက်ထပ် Objective ဒီဗောနော် Lore မှာသူတို့ရနိုင်ပါမလားဒါတော့ကြည့်ရမယ်ဗျာကြည့်ရအောင်မယ်နောက်ထပ်
Now, the Falcon Bless guy initially saw the triangle yard at Chinese New One. The Gelu, Minotoy, the Manuel Piru, Gong, don't chubby the Karatu Army solution, and a legion rule, Kakemuli, Mapchenna, body blow of Uro Savio, Lulavi, Lulavi, you know, give your cheat. I had him a winner city to call Tammy or Chawabi, send me, and I go, no, Ruby Diddy, but Tapio, Chavo Yan, the Fanta Pammy, or made a sentinel by one tree. No one mind again, look at now, Pia, my life be made again, and now, ma. No, Yaw, I saw, may you get legal, no Titi, Chadwag, and Methodist, if you talk, baby, yeah. You get legal, and do it, Dilob, give me training. Fagon bless and in the May second or whatever was celebrated. Yashi dog is the canoe to come a band and a fee and Nagon Bombio and Luna at that side in that two way. Tabby Lord, I got a 10 hour machine gave me. Now I made the sea. Lord or Yaga is from Hiriki League on a Pila at Chetaku. I told you a dog. So now ten, now ten. Second hour, but Tabby Pila Yavi. So, Nelly on Rupia, Pupi, Yawa, Rupioma, Belo, Yamaka, Juli, so we may Pia, Chado, Yali, Pupio, Tutra, Nelly of Yam Yawa, couldn't now buy my lady, but do the power, but there's a solution that was standing there. Rutidiale, I want to buy one, I say, my no, but two chow, I'm not to go, not to listen to check can, a cutty, Sanji, Lupia, Tuana, get a little low on mining gave out of ya. A Tiga, General Fay, and that's a damage got to Lindar. She a came at Zidi, now got General Palagam, Rubidi, about go no one, not doing the magic at a festival, and Edo. Really, I'm already a Pimney Lula and the time you appear, Larry. Get it, Taka, which you are. Oh, that's a damage. Yeah, I'm not sure if you chat out with you that knock a back line of a top team. They're sending the goal. Oh, when you're damaged, I'm a Sandy Tancha, dog, I can know you're trying to get a free Yandago, but you know, Tabido, a song then, a Hurricane Nagoro, or mid the sea. Did you come out of the car? Yeah, you're Yau Dwagi Bobby. First more, Luam Yan, if you are the Paka, Luau, the car, gonna be a Taina, and so in a city. She didn't be a GD, and then you're not showing a machine to get a Sandy, you Fuligane. Talk to Happy like that, Luau, or my wallet, which of you are, Mavia. ဒါမိတ်ဆီရသူတို့ပြီးခဲ့တဲ့ဂိမ်းမှာတော့အဲ့လိုဂိမ်းချန်ဂျင်းမူးမန့်နဲ့ပဲသူတို့ပြန်ပြီးတော့ကမ်ပါလာခဲ့တဲ့အချိန်မျိုးတွေမှာသူရဲ့ပိုနန်ရှယ်ကိုကောင်းကောင်းအသုံးချပြီးတော့ဟိုပြန်လာဖို့ကြိုးစားနေရမျိုးရှိတော့ရှိနေပြီ။နောက်ကဂက်ကလည်းလုံးဝတပယ်လန့်ဖြစ်လာပြီဆိုတော့ခဲ့တဲ့ကုမ်အက်တမ်ဘက်ဖလီပါလေကျွန်တော်တို့စပြီးတော့ပြီးနေရပါ။စပြီးတော့ပြီးနေရပြီ။လ
ဘယ်လိုလဲဆိုတော့တကယ်ကိုနော်တို့စိတ်ဝင်စားကြတဲ့ကောင်တစ်ခါလူနိုးဆိုပြမြင်မြန်ဆန်းဆန်းပဲလို့ရှိရင်ဒုဗိမဲ့လိုက်ပြီးတော့တို့ထောက်မယ်တစ်ခါတော့စန်းကြီးနဲ့ဘိုင်ဝမ်သွားပြီးကန်ပါပြီဆိုရင်တော့3ပို့ပြီးတော့ထားမယ်လို့တော့မြင်တယ် နဲ့3ထားမှရမယ်တစ်ဖက်ကလည်းစီစီဒီမတ်စမန်ကိုကောင်းကောင်းကြီးဒါကန်ဆာလုပ်နိုင်တဲ့ဟီးရိုးဖြစ်နေပါတော့ဘာလို့မျိုးဘန်ဂျန့်စရောဒါရေကိုပြန်လှည့်တာတွေမျိုးရှိမယ်ဆိုတော့နောက်ပိုင်းဒါခုနဒက်ဆိုက်ပစ်ခဲ့လို့ပဲရူဘီဒီရသွေးတော်တော်နေသွားလို့ပြောပါမလို့ဒီတိုင်းအဲ့လိုမျိုးဖူးအေ့ချ်ပြီးမှဝမ်းပြီးဝမ်းဘန်ဂျန့်စတေးပိုင်းနဲ့တွေးကြမယ်ဆိုရင်တော့လည်းကျွန်တော်
to call me like you. So I totally is saying one. You're gonna let money if you tell me me why is time. And then I'll be the Mulina Pianchali that Kune to talk about your wife. Not a little bit of me. Three I try. The Paula May, second low Patema, no Blumio, no Posen County, the position of Sanji Yubia Domale, Talia, no one with the county, gave you a poor man or ringing by Tapio, no Johnny in a D low. I mean, no, no, but the CEO, no fake on blast, nothing on La Joyne, Diga, Kona, Tiamatku, a first low Malu, no Loya, Yuki, and I be like Lolly, a few of you. Diga, General Dan, and it's really does he make it by our Puyo, a Yipa, a Puyo, a Pancha, or Jolly, but about the Pablo, a Yang Fugas Talam, Spegas, and Lola, and Solution, Hiroki, I could not be able to, a Yang Pianjam. ဖြစ်နိုင်တယ်နံပါတ်3ပြီးတော့ရပီဒီရှင်းတော့ကျွန်တော်လုထားခဲ့တဲ့ခိုက်တန်တစ်ခုမှာနောက်ကနေဖေးဆဲပဲရှေ့ဒမ်မေ့ချ်အရင်ပေးထားခဲ့တဲ့နောက်မှာတော့ဂျူနိုနဲ့ပြန်ဖော်ဝါဒလိုရတာဒီကကလောက်နေနဲ့လေဒါဆန်ဂျီကတော့မှလက်စတီတူတာပို့ပြီးတော့နည်းနည်းပို့လုံးနိုင်တဲ့အနေအထားမျိုးသွားတွေ့ရမှာပေါ့နော်ဆိုတော့ကလောက်နေနဲ့တစ်ဖက်ကဖန်တီးပေးတဲ့မန်နွေးရဖြူရီဒါစီစီဖန်ပေးထား
ကျွန်တော်တို့ကဒီကနေ့ကျွန်တော်တို့ရဲ့ကွဲတဲ့အတူပဲ KA ကြာဝါယူပြပိုးတဲ့ချက်ဘလူးမောင်းဝင်လာလို့မလွယ်တဲ့အနေအထားမျိုးဆိုပေမဲ့လည်းဖက်ကွန်ဘလတ်အနေနဲ့ပြန်ပြီးဝင်လာဖို့တော့စောင်းတော့စောင်းကြည့်နေတယ်ပဲရူတီတီဘန်နိုနဲ့သွားပြီးတော့တွေ့ပြီနောက်ကိုပြန်အပြေးမလွယ်ဘူးစမ်းကြည့်ဝင်ကန်မှုလည်းတိတ်မလွယ်တဲ့အခြေအနေတစ်ခုပါပဲဗျာ ဆန်ချီရရင်ကမလွယ်တဲ့ခိုင်တဲ့တစ်ခုပါဇီဒီရရဲ့အင်မတယ်လာတီနဲ့ဆိုရှင်ဗျဒမ်မေ့ချ်အကောင်းလို့လို့ရဂျူနိုဘလန်ဒါဂျူနိုတော့ဒမ်မေ့ချ်အရင်များပီအေးဆမ်ခွေတာတရောက်မှသွားပြီးတော့ထိမနေခဲ့လို့ဆိုရခိုင်တဲ့တစ်ခုပါရူပီဒီတီနောက်ဒမ်မေ့ချ်တောက်လျှောက်ပါလာခဲ့တဲ့ဖေရင်ရထွက်လို့မရဘူးလူနော့အင်မြူဖောင်မရှိနေခဲ့လို့ဆိုရခိုင်တဲ့တစ်ခုပါဖေရင်ရရူပီဒီတီနော
hero kena tu di low ba medesi selebih lo pain sang tua ke ba no no mai tua je flekan ni lebih main ni kena now ma ka dekau ni be chi de dai na de ku belum ma shin nei lo mlwe u lo no pyo ma be ba ka akau tu thaimu lo nei lo sao no chi de crit rate ka long wa a myi be eh ja de ma naw ka ni pyan bi lo win la me nei da me shi so ka 2 man thain mi dai me tu ba cha wai tin white out ku ne atu be game number 2 ma ba mythic thain pai tua ke bi be phit ba.